အလုံးမေမင်္ဂလာပါပို့ပေါ် YouTube channel ကနေပြီးကြိုဆိုပါတယ်နော်ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆရာမြတ်တက်တဲ့ရေးသားတဲ့ပါဠိကြဆုံးကံအပိုင်း51ကိုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာဘုဇုတိကောင်းကိုညင်ပြန်ရင်ပြန်လဲထွက်ခဲ့သည်တို့ရတွင်စိတ်ကမှုတစ်ထည်နေအမှတ်40နေတမဌာနချုပ်တို့ကောင်းကိုမောင်းစေမော်တော်ကားကိုကြွေပြီးတော့လမ်းမကြီးတိုင်းမောင်းလာခဲ့ဘူးသူ TV ဆက်သည်ရေဒီယိုကိုဖွင့်လိုက်ပါရီမဖောက်စ်ထရာထရော့တီးသွားလို့လွင့်နေဂျာမနီမှပြင်သစ်လို့လွင့်နေသည့်လိုင်းသို့ပြောင်းဖန်လိုက်တမ်ဘရိုကိုခုတ်ကန်နေသည့် dash တက်ချင်းတက်ချင်များသည့်မင်းကြီးကလက်နေချအញ្ញံခံကြ၏မိမိတို့၏တံများကစိတ်ကွင်တင်မျိုးကိုတိမ်ပိုင်လိုက်ပြီးနောက်လီလီနှင့်ပြည်တော်ကြားတွင်ခြေပြန်သောစစ်မင်နာကြီးဖွင့်ကရှေသို့အောင်မြင်စွာချီတက်လျက်ရှိကြသည်ဟုသိရပါ၏မိမိတို့တံများသည်ယခုအချိန်တည်းသုံးပန်းစုစုပေါင်းတသိန်းတသောင်းကိုဖန်စီရမိခဲ့ကြပြီလည်းနှင့်ခရမ်းမိကြောင့်အမြောင်များကိုလည်းသိမ့်စီရမိထို့တဲ့တွင်ဒတ်စစ်သားများမပါဝင်သေးပါဆွေစားလန်တဲ့တော်များ၏ပြပူးချက်ရဆိုလျင်ပါရီမြို့ကြီးမှာတုံးလုံး66လျက်ရှိသည်ဟုတရား၏ဝင်းကြီးဌာနအများပြားမှဝင်းကြီးဌာနအများပြားမှပြောင်းရွှေ့သွားပြီဟုသတင်းများကဆိုကြ၏ဂျာမန်အီတလီမဟာမိတ်စာချုပ်နှစ်ပတ်လည်နေ့တွင်အီတလီနိုင်ငံ၏ဝင်းကြီးမျိုးသားကြီးဆီယာနိုက်ကမင်းကုန်းပြောရာတွင်အီတလီပြည်သည်လက်ပိုက်ကြည့်နေမည်မဟုတ်ဖြစ်ကြောင်းထုတ်ဖော်ပြောကြားသွား၏ဘိုဂျိုဒီဗီဆက်သည်စဉ်းစား၍လိုက်လာ၏မနေ့ပြန်ဆိုရင်ဂျာမန်တို့သည်ပြည်တွင်းသို့ပင်ရောက်လာကြတော့မည်လောအဖြစ်ပြများသည်ဇပ်ပေါင်းခန်းသို့ရောက်အောင်တွန်းပို့နေတကယ်သူရှိစစ်သေးနာပရိဂျိုဘိုဂျိုဝီကဲသည်ဒေနာပရိဂျိုဟောင်းဂိမ်းလင်းနဲ့ဘာထူးတနည်းဘာရီများတာတနည်းလူချင်းကတော့မတူတို့ရတွင်နောက်ခံကတော့တူနေသူတို့နှစ်ယောက်စလုံးအတိတ်ကိုလွှဲနေကြ၏ခေတွေပြောင်းနေကြပြီဆိုသည့်အချက်ကိုအတိမတ်မပြုတ်ခြင်းညာထို့ပြင်မိမိတို့အတိုင်းမျိုးကိုလူကြွားများကအုပ်စိုးနေလိုက်သည်စစ်တပ်ဆိုတာနောက်ွယ်မှာပဲနေရမယ်ဟုပြောသောတက်ဆိုင်စကားများကိုသူအမှန်ရနေဂျာမန်တို့သည်ပါရီကိုတင်းကောင်းတင်းလိမ့်မည်ပြင်သစ်ပြည်ကြီးရှင်းသန်နေသောခေါင်းအားကိုသူတို့ခြေမုံပစ်ခြင်းပြစ်လိမ့်မည်မနေ့ပြန်တွင်စင်နွမ်းမြေစစ်စစ်ရေးသည်အောင်မြင်မှအောင်မြင်မှမည်လို့နေရာကတွင်ဘိုချုပ်ဘစ်နော့လိုလူတွေကလူကြောက်တွေကအများကြီးဒီထဲတွင်သစ္စာပေါက်ကလည်းဘယ်နှယောက်ရှိအောင်မလဲမသိဘိုချုပ်ဒီပါတီကိုပြောင်းဖန်ဂျင်ညာသူကအတန်ဆူဆူဖြင့်ဂျင်ညာ၏ညီသည့်ခြေနေသို့ရောက်သည်ဖြစ်စေမိမိတို့၏ရန်သူကိုအဆုံးတိုင်းတိုက်ခိုက်သွားမည်ဟုယင်းသည့်အစိုးရခေါင်းဆောင်များကမိမိအားပြောကြားလိုက်ကြောင်းဖြင့်နိုင်ရင်ဝန်မစ္စတာချက်ချီကထုတ်ပေါ်ပြောဆိုသွား၏ညီတို့ကများချောင်ချီကိုဂရီပေးလိုက်တည်းတက်စာဖြစ်လိမ့်မည်ထင်သည်ဘိုချုပ်ဒီဗီဆက်သည်ပြောင်း၌အဆုံးတိုင်းတိုက်ရမည်ဟုတပွားပွားပြောခဲ့သူမှာတက်စာမဟုတ်လားတို့ရတဲ့သူကိုယ်တိုင်ကမူခရယာဇောကွန်နီတူမယင်ငယ်လေးခေါ်ပြီးထွက်ပြေးလာပြီတခုတော့ရှိတယ်ဘယ်သူတွေဘယ်ကိုပြောပြေးပြေးတမတော်ကမူအဆုံးတိုင်းခံနိုင်မည်တို့ရတဲ့ခက်တီကတမရမအရာရှိအချုပ်ကလည်းမတိုက်ချင်ညာဘုချုပ်ဘီကနဲ့ဘုချုပ်ဘီနောတို့သည်ဘာရီစိတ်ကူးနေကြသည်အညံ့ခံမှုစိတ်ကူးနေကြသည်လို့မိမိတို့ကစန္ဒမူနာပြရမည်ခြေထက်တွင်အသေးခံပြရမည်ဤကြောက်ပွဲနှစ်ကာလများတွင်တကယ့်ပြင်းသစ်မျိုးချစ်တွေရှိခဲ့ကြောင်းကိုနာလာနာသားများသိစေရမည်ဘုချုပ်ဒီဗီဆက်သည်မျက်မှန်နဲ့ဘိုးကလေးကိုအမှန်ရကလေကြောင်းထဲတွင်တင့်ဆူလာ၏မိမိသည်ကုန်းပြောင်းသည့်တေးချင်းမျိုးကိုအလိုရှိသည်ငငယ်တော့ကဆောင်းဝဲပြေကနေလင်းလုံနေကြတိုင်းတရားစာကိုဘိုချုပ်ဒီဗီဆက်ရွ၏မော်တော်ကားကပြည်တွင်းသို့ရောက်လာသည်ကိုပင်မသိလိုက်ခဏကြာလင်းသူ့တက်ရေးမော်တော်ကားစီသို့ပြန်ပြေးအခြေအနေမကောင်းဘူးဘိုချုပ်ဒီကောင်တွေကသူတို့စစ်ဌာနချုပ်ကိုထက်တန်းကျောင်းထဲမှာဖွင့်ထားတယ်တဲ့အနည်းနာတွင်ညီသူကိုမျှမေးစရာမရှိပြည်တွင်းမျိုးသည်မျိုးပြည့်ကြီးလုံးလုံးဖြစ်နေဘုံကျဲမြေကိုကြောက်သဖြင့်လူတွေပုန်းနေကြသည်လောအစာအုံပြည့်တွင်ကျိုးပဲ့ပြည့်စည်နေသည့်အင်းတော်ပြိဘောကတွေကြောင့်ကားကိုရှေ့ဆက်၍မောင်းမရတော့ဘုဂျုတ်ဒီဗီဆက်သည်ကားပေါ်မှဆင်းလိုက်အင်းဒီမှာ
အဘွားဝကြီးတယောက်ထွက်လာ၏စစ်သားတွေဘယ်နှမှာစခန်းချနေသလဲအဘွားကြီးကမြို့တော်ခံပါဘသူလက်ညှိုးထိုးပြပြီးတည်ရင်ကိုနေဘုเจ้าဒီဘီဆက်ဒီဟာလိုင်းလင်းပြနေသည့်ခံများကိုရှောက်ကြည့်ကျမ်းမော်တွင်ဆံရွက်သည်တန်ကမောက်သည်စစ်လွေသည့်ပြန်ကျဲလျင်အကျိုးကြောင့်ကိုတည်ရေးဖို့အားစုံစမ်းခံလိုက်ပြီးနောက်စပွဲကြီးတစ်လုံးတွင်ထိုင်ဆောင်နေရှေကဆံရွက်ဒီကိုအမှတ်မထင်ကြည့်လိုက်မိ လူတယောက်၏မွေးလက်မှတ်စံအတွင်းများဒီကောင်းတဲ့တွင်ပေါ်လာပြန်ပေလင်ကသူ့အင်္ဂလိသူ့မြေကလေးသူ့ချစ်တော်ကလေးကြောင်ကလေးစသဖြင့်ကစားလျင်သူတို့ကိုနောက်ထပ်ဘယ်တော့မှမြင်ရတော့မည်မို့ခေစားမရှိထိုရာများအတွက်သူ့အသေးခံထားဤမျိုးလုံးများကိုကောင်းကောင်းဖွင့်ရင်မရမြန်မာလုံးသဖြင့်မိခနေအိပ်ပျော်သွားဤသူရှိတွင်ဂျာမန်ရာရှိတယောက်နှင့်စစ်သားများရန်ဤ အရာရှိမြေနာဘုံတွင်အမာယိုကြီးကန့်လန့်ဖြစ်ရင်တပတ်တည်းမျက်မှန်တစ်လက်နှင့်သွားကြီးကိုဖြေကပြင်းသစ်လိုမသက်သရက်ဖြင့်ဘုเจ้าဒီဘီဆက်မဟုတ်လားဘုเจ้าကိုလေးစားပါれအခန်း9ဆင့်ကကျွတ်တို့ထဲမှာတက်စပေါ်တွေရှိတယ်ဒီမားအတွက်တည်တဲ့ဟာနေလုံးနေတယ်မလုံလောက်သေးဘူးခမည်းတော်မှတ်ထားကြပါစင်မီပြေမှာကျွတ်တို့စစ်သားတွေဟာအသေးခံတိုက်နေကြတယ်တရေဘိုးကျောင်းသူတွေ သစ္စာဘောတွေကိုကျွတ်တို့အပြတ်ချေမပြမယ်။ပြင်းသစ်ပြည်ကြီးကိုတိုက်ချီတကုန်းနဲ့ကင်းတဲ့နိုင်နေဆိုရင်အဲ့ဒီတိုက်ချီတကုန်းကိုကျုပ်ယုံနေ။ဝင်းကြီးကျောင်းရင်တော့မိန်ကုန်းပြောပြသည့်အခါအထက်လွတ်တော်မှမြားကယင်းချင်းတွေသဖြင့်လက်ခုပ်တီးကြ၏။အထက်လွတ်တော်မှတွေကအသက်ကြီး။အားလုံးတွေ့ကြုံရှိသည့်နိုင်ငံရေးသမားဟောင်းတွေကြီး။ရင်းနှီးဝင်းကြီးဖွဲ့သည့်မကြာမီပြုတ်ကြတော်မျိုးကိုသူတို့
မျက်ရည်တုံတွေကိုမြင်ရသည့်အခါသတင်းစာဆရာများကရေကြား၏တိဆောကမော်တော်ကားပေါ်သို့တင်ပြပြတွင်ဖိုးချက်ကလက်ကိုလမ်းဆွဲလိုက်စကားနိုင်တဲ့ပြောစရာရှိလို့ပါဝန်ကြီးချုပ်ပြောသလိုပဲကျွန်တော်တို့ထဲမှာသစ္စာပုဒ်တွေရှိတယ်ဆိုတာအမှန်ပဲဒီလိုပြက်ပြက်သားသားဝင်းဝင်းလင်းလင်းပြောဖို့လိုတယ်ဒီလိုတွေကိုတစ်ခုခုအရေးယူဖို့ယခုတလောတွင်သက်စာတိကဏမငိမ့်ဖြစ်နေတခါတလေတွင်စိတ်ထင်ရကျေလိုက်ခြင်းတခါတခါတွင်တွေး၍ကြောက်နေသတိနေကလည်းအမျိုးမျိုးကြပြောင်းကြပြန်အချို့သတိနေကမိမိတို့ဘက်မှအောင်းပွဲခံနေပြီဟုဆို၏အချို့ကပါရီကြတော့မြည်ဟုဆို၏မာရှယ်ပေတင်းကပြင်သစ်စစ်တပ်ဟူ၍မရှိတော့ယူပီးဖြစ်နေသည့်အဆူကလေးသာကျန်တော့သည်ဟုပြောနေမန်နေကခံတတ်နေရနိုင်သည်ဟုဆို၏ဝင်းကြီးများကလည်းဘာကုန်းမှတီတီပပမဆုံးပြတ်နိုင်တတော်ကြာပါရီမခွာတော့မြည်လူဆုံးပြတ်ပြီးနောက်ခဏကြာလျင်ပါရီမြို့တွေဆုံးရင်စရာမရှိဟုပြောကြပြန်တယ်စာဒီအိပ်၍လည်းမပြောစားရည်လည်းမဝင်နေတိုင်းမကောင်းကျင်သလိုလိုပင်ဖြစ်လာ၏တယ်စာဒီနောက်မှလမ်းဆွဲစကားပြောသည့်ဖူချစ်ကိုအလန့်တကြားလမ်းကြည့်လိုက်ကဘာပေါ်တွင်သူမမြင်ချင်းဆုံးလူသောလူတရားဖူချစ်ဒီကားပေါ်သို့နောက်ကလိုက်လာကယောက်ျားတက်ဖွဲ့ရီဖွဲ့မကောင်းမလားသူမင်းနေတယ်စာကနှကောင်းမလေးကိုမှုတ်ထုတ်လိုက်ပြီးပြင်းပြင်းနွမ်းနွမ်းအဖြစ်နောက်ကျသွားပြီဗျကျွန်တော်ကအထက်ခိုင်းသမားမဟုတ်ဘူးတကူအိတ်ချီဘက်တွေပါတွေယုံတာမဟုတ်ဘူးမင်းကြအတွင်မဲဂျာမန်တွေအာရန်နဲ့အီမီယန်ကိုသိမ်းလိုက်ပြီဒီနေ့ဆိုရင်တော့အနောက်ဘက်ကမ်းခြေကိုရောက်မှာပဲကျွန်တော်တို့တက်ဘရော်လေးအဝိုင်းခံနေရပြီအဲ့ဒီထဲမှာတက်မကြီး40လောက်ရှိပါတယ်သူတို့ဝိုင်းထန်တာလောက်ကိုတော့ပေါက်ထွက်နိုင်ပါပါဘယ်သူကပေါက်ထွက်မှာလဲတော့ဘယ်လီဂျီယန်တွေကိုပါထဲ့မတွက်ဆမ်းပါနဲ့ဗျသူတို့ပြင်လီယိုပုံကဂျာမန်လို့လားဗျဒါကိုလူတိုင်းသိတယ်ဒီနေ့တွင်ပဲအင်္ဂလိပ်ကသူတက်မနှစ်တက်ကိုဘာပူမေးကနေပြီးတော့ဒန်ကက်ကိုရုပ်သွားပြီဘိုချုပ်ဝီကန်ကဘိုချုပ်ကော့ကိုမတွေ့ချင်တာနားလိုက်နိုင်ပါလေအမှန်ကတော့စကားပြောနေလို့မဖြစ်တော့ဘူးကိစ္စကပြက်နေပြီဒီလိုမပြောနဲ့လေစောစောကတွင်ဝင်ကြီးပြောသွားတယ်လေတရေဘောကြောင့်မကိုပြစ်တံပေးရမယ်နဲ့တေတံပေးရမယ်နဲ့ဒီတိုင်းဆိုရင်ခမားကိုအရင်တတ်ဖို့ဝင်ရှိတော့တယ်ဖူချက်ကအော်ဤသူပဇက်ကသရွေးတွေအကုန်စင်ကုန်ဤသူမွေးဆွေးဝေးကတလုံးလုံးနေရည်မြင့်ကြီးနဲ့တိတ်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 မအောင်နဲ့လေအောင်းနေလို့အပေါ်ပေါ်တဆာကအေးစစ်စစ်ပြောဤရင်တော့ကပြည်သူကျိုးတဲ့ပြောနေတာတိုင်းပြည်ကိုပြောနေတာအိမ်မှာကြာရင်ဘယ်လိုစကားမျိုးကြံ့ရမလဲခမားလေးစင်ရင်ကောင်းတဲ့လူပြပါဒါပေမဲ့ခမားကတယူတန်တာခက်တယ်
Not the old tea, Vietnam move. In the BG to Coulon, Vietnam who, Jenny. Longay, the developer don't have to the Kiyanga Chapiga, Tabi will say good game. Yakuma Biro. The Mingo Yeji is sign on me. Do ya drain? Nini Nibao. Mimi did down when she did Molo. Mimi did down on the Bogo Molo. When you do Molo. Mimi did, then you go get the air. Then I may choose on me, Lou. ကျူကဲလိုလူမျိုးကဘာရင်လဲသူတယောက်တည်းအတွက်တိမီဆိုရင်ကြည်နိုင်တိုင်းပြည်တွင်ဘုံလာပြည်ရန်ကျူကဲသည်တိုက်ထဲသို့ဝင်သွားခဲ့ခြင်းဖြင့်တရားဒီကဘုံမရှိဘဲမကြောင့်စေယူတော်ဝင်ထားသည့်လွတ်တော်မှာဘုံဒီဘောင်းနှင့်ဘာကြောင့်များစေယူပေါ်၍တိုက်ထဲဝင်ရသလဲတိုက်ထဲတွင်ဘုံမရှိတော့တိုက်ထဲတွင်ဘုံမရှိတော့သည်နှင့်သူဘုံကျော်လုံးမှစစ်တပ်ကြီးဖွဲ့စည်းရတော်မည်နှင့် ဤချင်းသည်တမယိုးကြွေကိုရှောက်လုံနေရမဖြစ်လမ်းတဲ့ထွေနိုင်မှာအစမ်းတစ်ချက်ကိုလုံနိုင်မှာသူတို့ချာချာလုံနိုင်မှာယင်းသည့်မော်စကိုနှင့်မဟာမိတ်စာချုပ်ချုပ်သည့်နီဟုမန်တေကသဘောရ၏ရုရှားပြည်သည်ထင်သေးရမရသည့်အင်အားကြီးနိုင်ငံတစ်ခုဖြစ်ကြောင်းကိုဂျာမန်တို့စောကြီးကလေးကသဘောပေါက်ခဲ့ကြ၏သို့ရာတွင်တလားတရားဆိုသည့်ဝင်ကြီးချုပ်သည်ဘာမှနားမလဲရုရှားသည်နှင့်ခွာပြအောင်လုပ်ခဲ့၏မိမိသည်
ရင်သေးလေးတဲ့တွင်လေးရင်နေခဲ့တာရှိသည်ဟုဒေးဗစ်ဆက်ကပြောခဲ့ဘူး။သူပြောတော့ကသာရုရှားကမှဘုံကျဲလေးရင်တထောင်လောက်ကိုဝယ်ခဲ့ရင်သို့မဟုတ်လဲလေလောက်ခဲ့ရင်မြင်းများကောင်းလိမ့်မည်နီ။တက်ဆာတွင်ရင်စိတ်ပါလာ၏။ဤသူကြသည့်တောင်းကိုမိမိထဲဆောင်မှဖြစ်တော်မူကိုသဘောပေါက်လာ၏။မိမိဘဝချင်းတွင်စိတ်ဓာတ်ပြောင်းရန်သည့်လူယူတွေကြီးပဲ။ရင်းတော်ကဥရောင်းကလေးဟန်ရင်ပြတဲ့သူဒလာတရားသည့်နလဘိန်းတို့တို့ရတွင်မိမိတဲဆာသည့်ရင်းရင်သည့်ကစားပွဲကိုကစားကြည့်မိ။စွန်စားရသည့်ကစားမီးကိုကစားကြည့်မိ။မော်စကိုနှင့်ဆွေးနွေးမိ။တို့ဆိုရင်အီတလီလည်းဂျာမန်တို့ဘက်ကအရင်ကြီးဝင်တိုက်ရဲတော်မည်မဟုတ်။ဟောသည်။တို့ဆိုရင်ဂျာမန်တို့ပင်လည်းကြောက်ရွံ့တုန်နေလိမ့်မည်။ရင်သွေးပြည်ကြီးသည်တမျိုးတစ်ပုံပြောင်းသွားတော်မူလူတို့တွင်အနိုင်ရဲသည့်စိတ်ဓာတ်တွေပြန်ဝင်လာ၏1939ခုနှစ်ကပြည်သူပြည်ကြီးကိုကလီမင်းစောကယ်တင်ခဲ့သည့်နေသူတချီတွင်လည်းပြည်သူပြည်ကြီးကိုတက်ဆာကယ်တင်ခဲ့သည်ဒီကြိမ်တော့လူတို့ကအတိမတ်ပြေကြတော်မူတက်ဆာသည်ဖိုးချက်ကိုအခေါ်လွှတ်လိုက်လိုက်လာလို့ကျေးဇူးတင်ပါတယ်ဗျသူတို့နေအောင်စကားပြောပြလိုက်တာတော်ကောင်းသွားတယ်စေသားကြာတဲ့တွေရလာတယ်အခုကျွတ်တို့အချိန်လေးကလွန်ရင်းနေနေတဲ့အချိန်လေးဗျအများကတော့ကြည်ကြည်ပြည့်ပြည့်မြင်တဲ့ကြည့်တဲ့တွေအခုကျုပ်စိတ်ကူးရတာတခုရလို့ခမားနဲ့တိုင်ဝင်ခြင်းလို့ခမားကိုဖြစ်ဖြစ်ကော့ကိုဖြစ်ဖြစ်မော်စကိုကိုလွှတ်ခြင်းနဲ့မော်စကိုကိုဘာလို့ပို့လဲခမားကိုမော်စကိုကလေးစားပါတယ်ခမားမသွားဘူးဆိုရင်တော့ကော့ကိုပဲလွှတ်ရမှာပဲနေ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 စမ်းပါဦးမေးစမ်းပါစေကိစ္စကဘာကိစ္စလဲဘာကိစ္စရမှာလဲကျွန်တော်တို့စီကကိုစလေဖွဲလို့ရင်အခြေအနေတမျိုးဖြစ်သွားမှာပေါ့အီတလီကိုလည်းအဟန့်ကောင်းကောင်းနဲ့တားနိုင်တယ်မင်းကျွန်တော်တို့လူထုကလည်းအားတက်ပင်ရုရှားတွေစီကခေယမီကျောက်တို့လီမြန်တို့ရမယ်ဘူချက်ဒေါ်ပွားနေခမရယူနေသလားရုရှားတွေကခမရကိုဘာလို့လေရင်နေပြီးမှလဲလူငယ်တဲ့လားတော့ကရုရှားတွေရဲ့ရင်းနယ်မြို့တော့ဘာကူကူဖျက်ပြရမယ်လို့ခမားပဲပြောခဲ့တာမဟုတ်လားဒီလိုလည်းမဟုတ်သေးဘူးလေကျွန်တော်တို့ရဲ့သဘောပြောရမယ်ဆိုရင်တော့ရုရှားတွေနဲ့ဆက်ဆက်ရှက်ရှက်မလုပ်ချင်ဘူးဒလာတီယန်ကောင်းပါလို့ဒီလိုဖြစ်ရတာလူတွေကသူ့ကိုနှစ်တိုးကြီးလို့ခေါ်ကြတယ်အမှန်ကတော့နှစ်တိုးမဟုတ်ဘူးဗျဘူးဘူးညီညီအော်ကဲပါဗျာအတိတ်ကဟာတွေပြန်ပြောမလို့ပါနဲ့ခုလောလောဆယ်မှာတော့ကျွတ်တို့မော်စကိုနဲ့မိတ်ဆွေဖြစ်ဆက်ဆံရေးထူထောင်ခြင်းနဲ့အဲ့ဒါခမားကျွတ်တို့ကိုကူညီနိုင်ပါတယ်ရုရှားတွေကခမားကိုငရေပြည်ပို့မှာဗျပို့မယ်ဆိုရင်တော့သူတို့မယ်နေဒီတိုင်းပဲလုပ်မှာပဲပထမတစ်ချက်ကခမားကဘယ်သူကိုကူစားပြုပြီးရုရှားတွေနဲ့စကားပြောမှာလဲခမားမှာကျွတ်တို့နောက်ကန်ဘာမှမရှိဘူးပြီးတော့ခမားကအလို့သမားတွေကိုဖမ်းကြတယ်ဒီနေ့နဲ့နောက်ထပ်ခမင်းရှိရကိုရုံးကင်တရားဆွဲတယ်လို့သတင်းစာထဲမှာပါသေးတယ်။ပြီးတော့ခမားပြောတဲ့မြင်းဆိုတဲ့ဒလာတရားကနိုင်ငံသားရေးဝင်ကြီးပြည်သူပြည်သူလူတို့ဟာရုရှားတွေနဲ့လက်တွဲကောင်းတွဲလိမ့်မယ်။ဒါပေမဲ့ခမားကတော့ရ
ရရှမ်းတွေနဲ့တွဲလို့ရမှာမဟုတ်ဘူးတခုပဲခင်ဗျားကိုကြံပေးခြင်းနဲ့သမရစီကိုနှုတ်ထွက်လာတင်လိုက်ပါယူရိန်ဝင်ကြီးနေရာမှာခင်ဗျားစာကော်မတီတစ်ခုနဲ့လှုပ်သွားရင်ကောင်းမယ်ထင်တယ်ပိုချက်ဒီတကားကိုကြောင်းကနေမြောင်ဆောင်ပေးပြီးထွက်သွား၏သူမလုံနိုင်သေးသေးတည်းဟုတက်ဆာစဉ်းစားကြည့်ကမင်းများကိုမြစ်တာရက်ခံကြည့်ရမည်လို့သူသမီးဒီနေ့တဲ့အဆက်တွေရလျင်မိမြကောင်းမည်နီကမင်းများအမြအမှုများတွင်ရှင်းနေလိုက်ပေးတဲ့သည့်ရှိနီဖာရွန်နတ်ကိုချင်းခဲ့ကြည့်ရန်စေကူ၏သူတန်အမြင်လာတွေ့ရအကြောင်းကြားလိုက်ကမင်းတို့ထဲမှာခမားသိမိတ်ဆွေတွေတော်တော်များများရှိပါလိမ့်ဒီစာကလေးကိုရောက်အောင်ပေးစမ်းပါဘဲသူကိုပေးရမှာလဲဝင်းကြီးတက်ဆာမျက်နှာနေရဲသွား၏ကျွန်တော်သမီးစီကိုပါတိတ်ရေးကြည့်လို့ရင်နဲ့တမျှမြေမြေရအောင်ပြီးစမ်းပါကျွန်တော်တို့ရင်းနှီးတဲ့လူတယောက်ရဲ့တီးရှင်ကိစ္စမျိုးပါကောင်းပြီလေဖာရနာကခရင်ရဲ့ပြုံးလိုက်ဝင်းကြီးရဲ့ပလေးတွေကကျွန်တော်ကိုနောက်ရခံမလိုက်ဘူးဆိုရင်ဒီနေ့ညနေရအောင်ပို့ပေးပါမယ်စာတွင်ဤသို့ရေးထား၏တမီးလေတမီးလေးနဲ့စကားပြောစရာရှိတယ်ကိုရင်းဥရာကိစ္စမဟုတ်ပါဘူးအလွန်အရေးကြီးတဲ့တိုင်းပြည်ကိစ္စပါမနေ့ပြန်9နာရီကိုလာခဲ့ပါကိုရီကိုရာကိစ္စမဟုတ်ဘူးဆိုတာပပထပ်ပြောခြင်းနဲ့သမီးလေးလာတော့ဘယ်သူမှမသိစေပါဘူးသမီးရဲ့ကန်ဆူရဲပါပါတက်ဆာညနေပိုင်းတွင်တက်ဆာသည်ဝင်းကြီးဖွဲ့စည်းဝေးတစ်ခုသို့တက်ရ၏ဝင်းကြီးတို့ရင်းနှောင်း၏အစီရင်ခံစာကိုနားထောင်တော့လဲစိတ်မပါလားဘူကျိုးဝေးခံပြန်ရောက်၏အချိန်လေးမကောင်းသင့်တန်အောင်တံပြန်ထိုးစစ်စင်ရန်အသည့်ပြင်ထားပြီးဖြစ်၏အင်္ဂလိပ်တို့ကတိုက်စစ်ဆာနေပြီအမတ်ငါတမကြီးအားရမြို့အနီးသို့ရောက်နေတက်ဆာကသူ့တွင်းနေသူအစည်းဝေးပြီးသည့်ကတွင်ဝင်းကြီးချုပ်ရင်းတော်နီးသို့သွားကမော်စကိုကိုတင်းမြင့်ရင်လုံရရင်ပြေးနေနေမလဲခုရပိုင်းတွင်မှာအချင်းနည်းကတော်တော်လေးအရေးကြီးနေဗျကျွန်တော်ကိုယ်တိုင်စင်းစရာတွေကိုစဉ်းကြံနေရတယ်တဏ္ဍမန်ဆိုင်ရာကိစ္စတွေကိုသူ့ဝင်းကြီးချုပ်နဲ့ဆွေးနွေးကြည့်ပါလားတဇာတိအင်္ဂုံပြန်လာသည့်ကအိတ်စေးတော့ဤမနေ့ရှင်နိုင်တွင်တို့ဤမနေ့ဆန်စားနေစဉ်ကိုရင်းကိုရာကိစ္စဖြင့်တွေ့လို့သည်ဖြင့်အမျိုးသမီးတယောက်စောင့်နေကြောင်းပြောဤခေါ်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 ခဲ့ခေါ်ခဲ့မြင်းမြန်ခေါ်ခဲ့တဇာကအငမ်းမရအော်လိုက်သူ့နိုင်ငံရေးကြားခွင့်တွင်စိတ်ဝင်စားနေသည်ဖြင့်တမီးတီနစ်ကိုပင်တမီးလိုမဆက်ဆံနိုင်တော့အမျိုးသမီးတမဲတယောက်ကိုကြိုးစိုးသလိုကြိုးစိုးမိတီနစ်ကအေးဆက်ဆက်ဖြင့်ပြောဤပပါတို့ကသမီးတို့ကိုဖမ်းမှုထောင်ချောက်စင်တာဆိုရင်တော့ပပါတို့လုပ်ငန်းပြေတော့မှရမှာမဟုတ်ဘူးအခုသမီးလာတာပါတီကိုအတီးပေးလာတာပါတီကိုအတီးပေးပြီလားလေဟုတ်လားတက်ဆာကပြော၏ကောင်းပါရဲ့ကိစ္စကဒီလိုသမီးအခုချိန်တွေကတိတ်မကောင်းလာဘူးပပါတို့တက်တွေစုံနေရတယ်အခုလိုချိန်မျိုးမှာပပါတို့နိုင်ငံရေးတွေကိုခဏဘေးချိတ်ထားပြီးကောင်းမယ်ပြည်သေးပြည်ကြီးကိုကဲတင်ရင်ဟာအထွတ်ထိပ်ပြဿနာပဲအဲ့မဲ့တိုင်းပြည်ကိုကယ်တင်မှုဆိုတာယုံကြည်မှုရှိမှထက်သန်မှုရှိမှဖြစ်မှအခုပါပါဟာသမီးတို့ကွန်မြူနတီကိုပထမဆုံးလက်ကမ်းကြည့်တာပဲပါပါတို့ကသူတို့ဘောဖိနေမှုတွေရက်စဲထားမယ်သမီးတို့ကအစိုးရစံချိန်ဝါရဖြန့်ချီတွေကိုရက်စဲပါဟုတ်ပလားပြည်내ကွန်မြူနတီမော်စကိုဘောဖိအားပေးပြပါပါပါတို့ကကော့ကိုမော်စကိုကိုလွတ်မင်းလို့စေကူထားတယ်ဖူချက်ကတော့အသက်ကလေးကြီးပြီပြီးတော့သူကမြင်ရတယ်နိုင်ငံကြီးကိုသိပြောရမှာမဟုတ်ဘူးပပါတို့ချင်းချင်းမို့ပြောလိုက်ပါအောင်မယ်အခုပပါတို့သဘောထားကိုသမီးတို့ကောင်းဆောင်မော်ရစ်တော်ရက်ကိုဖြစ်ဖြစ်ချက်ကျူးလို့ပဲဖြစ်ဖြစ်ပြောပြပါဘယ်သူကိုဖြစ်ဖြစ်ပေါ့လေသမီးတို့ဆိုင်ရာတာဝန်ရှိသူကိုပေါ့လိုအပ်ရင်ပပါတို့နဲ့တွေ့မယ်ဘာဖြစ်ဖြစ်လုပ်မယ်ပပါစကားကိုဘယ်သူကအလေးနဲ့ထားမှာမဟုတ်ဘူးတင်နေဒီနေ့ကပြော၏ထောင်ထဲမှာကွန်မြူနီ3400လောက်ရှိနေတယ်မြထမသူတို့ကိုထောင်ထဲကလွတ်ပေးပါပြီးတော့ပပါတို့ထွက်ပေးပြီးဤသူကိုအာနာအပ်ပါအမ်မာအာနာဆိုရာထုတ်ကလေးတစ်ထုတ်လက်ပြောင်းသလိုပေးလို့ရမယ်ထင်သလားတက်ဆာကထောင်ကနေဖြစ်သွား၏သူရသွေးပြန်ထင်းလိုက်ပပါတို့မှအခြေခံဥပဒေကိုလိုက်နိုင်ရတယ်ဗာလီမန်လွတ်တော်ကအယုံကြည်ရှိပြီးထောက်ခံနေသမျှကာလပတ်လုံးပပါတို့ထွက်ပေးလို့မရဘူးဖဲထားတဲ့ကျင်းသားတွေကိုလွတ်ပေးဖို့ကိစ္စကတော့ပါပါတူချင်းအနေနဲ့ပြောရရင်ဘာမှကန့်ကွက်စရာမရှိဘူး။ဒါပေမဲ့မဖြစ်နိုင်တာခက်တယ်။ဆိုရှယ်လစ်တွေကလည်းဒါကိုဝိုင်းကန့်ကွက်မှာပဲ။မနေ့ကဆိုရင်ဆိုရှယ်လစ်အမတ်စီရောဘာပြောလဲဆိုတော့ကွန်မြူနတီကိုမျိုးပြဥပဒေအောက်မှာမထားနိုင်ဘူးတဲ့။ပါပါကဒီချိန်ဟာ
အမျိုးသားညီညီလိုအပ်နေတဲ့အခြေဖြစ်လို့အရင်မွေးလောက်တော့ပြောပါသေးတယ်ဒီတော့သူကကွန်မြူနတီကိုပထမလက်နက်တွေကိုသိမ်းပြရမယ်တဲ့အခုအချိန်ကတော်တော်ကိုရှုပ်ထွေးနေတဲ့သမီးပပါတို့ခြေလမ်းမရင်လက်ရောက်ကလက်ရာကအုပ်သွားလိမ့်မယ်ကွန်မြူနတီကလည်းလွတ်လာရင်အစိုးရဘက်ကချက်ချင်းပြုတ်ကြသွားမှာဒီနေ့စိတ်ညစ်နေငငယ်သောရမြတွင်ကစစ်သားများနဲ့တွေ့ရေစကားပြောခဲ့သစ္စာပေါ်မှု တင်းဘောကြောင့်မူတဲ့ပတ်သက်၍ကြောက်စရာပေါ်မြင်နေကိုကြားခဲ့ရသည်။စပြေဒုက္ခတွေတွင်ရောက်လာသည့်နေ့အတူပါရီမြို့ကြီးတည်လေခြေခွဲဝန်းနေစရာတွင်နေတွေ့နေရသည်။တို့ရတွင်ပလိမြားကကွန်မြူနတီကိုတရကြမ်းလိုက်ဖန်ဆင်းမိနေကနေပင်သူနှင့်ဆက်ယုံတွင်အလုံးလုံးပဲလူစီကိုဖမ်းသွားကြ၏။လမ်းမပေါ်တွင်ဖမ်းသွားခြင်းဖြစ်၏။အင်းတွင်နှုတ်ဆက်ငယ်ကလေးကျန်ခဲ့သည့်ဖြင့်အင်းပြန်ဝင်တောင်း၏။
ยาบ้านเรียนยันตัววันขันเรียนได้แต่เดือนยาวนี่มีล่ะน้าบ้านเรียนสารสัมยามยาเนาะยกูดีแดนยกูดีนี่มาขันไหนเนาะดีนี่งูมีที่สามจีเจสี่ที่ไกลตัวอีผู้เจนี่ก็ตู้สีแมงเงินอาลงงูเป็นมีตัวอีดีนี่ดีตัวเดิมตู้ยืนตัวยกูนี่มีอาเป็นชงตัวเดิมตัวมีลิขิตมีอาแต่เราสิ่งสิ่งนี้นี่ก็ชาเลมีตัวมีเลดีตัวนี้อาเรียนบ่เอาเนลมี ท่านข้าอยากมีลูกอยากให้เจ้าชายเนี่ยเลี้ยงเลี้ยงตัวมีลี่ยังท่านสาวดีดีอยู่ดีอาขอไล่ถูกข้าจะมาจีนี่ดีทริปยังไม่ไล่จีนี่ดีตัวพี่กูแทนออกจีไล่แต่ไม่มาจากโอเรสราป้าป้าเป็นรามานาเลมามาบุแต่ไม่มาจากโอเบดเลยป้าป้าตีเอล่ะป้าป้าเนี่ยตาป้าจัวรากูแต่ไม่ดูดันเฉยเลยป้าป้าเนี่ยดูลับบี้ยินดีลุ่มยูพี่รากูเฉยเลย โอ้ก็คงเปล่าเลยแม่ป้าไปป้าไม่ดูบ่แม่บีตีเนาะป้าไม่ดูตะบงนี่แม่บีไม่ตีจิ้มถ้าอย่างงูร่าป้าตีเอล่ะป้าตมีพี่ร่าจุ้ยไม่ได้ตมีเฉยเลยเอลี่เอลี่ถ้าก็รู้ตมีเบิกกับยีน่ากูป้าเบิกกับพี่ว่าไม่สวยเนาะตมีกูป้ามันเจ้าไหนมึงแต่สาดีเอ็งแค่จะไปสู้ดูชาวตัวไอ้ตมีที่นี่กูตีด้วยอุ้มมาพี่มีกูตะบอยไอ้ ตมีเอ๋ป้าดีเนี่ยอยู่สาเกสาโกขนาดบีเป็นไรบ้างป้าบอกว่าตมีกูนี่บ้างยินดีปีจีก็ป้าบอกจะนั่งเล่าเกเรนี่เนี่ยแต่เจ้ายินดีปีจีเอจูด้วยจ้าจ้าตัวมารับป้าไปยูนี่บ้าบียินดีก็ตมีกูช่วยยินไม่มีจูด้วยบ้างกางเกงบ้างลูกพี่เกเรแต่ไม่แม่ป้าบอกว่ารีบไปเจ้าพี่ยินดีปีหาบยินดีปีบ้าบีจีนี่สักคำไม่พี่หรอ สิบีดูข้าเดียวนี่สิ่งที่อยากกูไม่อยากลากาเลยไม่ดูที่สู้สู้พี่ไล่มีอันนี้จะกูป้าป้าดีไม่ขนาดที่เลี้ยงป้าป้าดีทุกอันนี้จะกูพี่เนี่ยกูตัวกูต้องชาตัวเลยมีทุกอย่างที่นี่ดีแค่ไหนมาพี่เท่าไรตัวที่มีดีอายุเดือนละเดือนก็แต่สาดีสิ่งนั้นพี่ดูรู้สึกดีจริงๆเลยเด็กเยสีตัวอย่างเดียวที่มีเท่าดอกรู้สึกดอกดีอยากกูตัวที่มีที่นี่ที่กามูลูลูมันนี่ แต่ไม่รู้ก็เลยลูลูมันนี่จริงๆสายอยู่ดีลูนี่จริงๆมั้ยยัยไม่เลยเดี๋ยวตัวมาเลยก็กูมอสโกลุยกิสานเป็นเดียวสิ่งนี้ยังจูบวันนี้ยังจูบตัวทลายกันจูบวันนี้จูบกันไม่เลยจะมาพี่บีอีดีลีบีจะเอาหนุ่ยชอบอย่างสักการเลยบีมีมีรูเนี่ยพี่จะคุยดีอีดีลีก็ชอบไปอยู่สิ่งที่เดียวจูนี่ชาติสิ่งที่เป็นเรื่องของมึงแต่สิ่งที่เป็นของมึงพี่สิบีบูลูจ้า อังกฤษกูเลยแล้วดูตัวกูกูรู้นี่ที่คุปปี้ดีมอลตันจังกูอีมีอะแต่ยี่เมจิเพื่อเตรียมทำเป็นปีแห่งไต้หวันบูลูจ้ามุสลิมนี่ดีเย็นเดนส์สุนียันเต็มพินิจ้าตัวอย่างเรื่องมุสลิมนี่เสียใจสุนีบูด้วยมีมีรูปแบบการเตรียมมีลูกกูยี่เชลลูปูลูจ้าทุลุมาลาเมดูโมบาริจูเตียวพิเดียวพิเดียวเบียบยานี มียองอันนี้ตัวพี่เอาตัวขาดไปแต่สาดีผู้เจ้าเต๋อผู้ใส่ฮัลโหลเฮ้ยเฮ้ยผู้เจ้าจุดนั้นสูรุ่นเดียวกูขมยากกองน้ำเลยวุ่นเช่นนี้ผู้เจ้าเนี่ยก็เดี๋ยวอยากกูมอสโกลุ่มเอซุยจะจำยาเจริคุณเนี่ยลุ่มมาบ้างอุบมาเรื่องอะไรที่ดีเว็บสุนียาเอาสุนีเว็บตัวร้านลุ่มยอมไหมบ้างถ้ามาโมเรื่องอะไรที่ดีไปในทางเรื่อง ยินดีมิวตาวันเสมอลงเงินด้วยโยจิกิสาสุนียาตัวร้านลุ่มจำเป็นไหม
Moscow go yado, terus bawa aku tika uji nai nabo. Agi sana betul ada, nengen nyawa lo kaya yai mama me. Biro, terus bakal le Moscow go melu wong kencing biu ma pira mobe. Kaisa mesti bau. Naya ngai ngai cenderu go langkai, lele kiri ba. Cenderu ka Moscow ne pasti setara cili. Tanah mana usah doa mama sih lah. Moscow ma, tanah mana sih nama cara lo biola yume. Hari juga lain cenderu go time mabe. Mussolini ne suni bu lo ni ratu ti ni nabe. Ini siapa le? Ini le tim hari go macam kai mabu lo keji beca bibi. Jadi ha cenderu go amoi ni mula amya. Benar le. Cina biar aja la. Mama apa sih dah macam ya. Pujah di telefon go sauni awni ne pian cah doai. Tersa isi mengai mami. Sebi le biar new biar do terlagi. Pengen ngata daya ya. Ni mana? Sebab mana ni ya, tuan baru pui-pui lalu ni jadi. Tali ayat tuan, mana ni cuci-cuci ini, tersaga terdaya ya tuan. Baru ini ni ni nyuka rolami, nyuka mampir nanti kadang. Wine TV senyap kau tuan, sedar cukup miai. Tengah biar miao-miao, tayang kerucut miao tu jadian pi. Tersadi, mula kamu ya kan sedar miao ni sekarang biar ji. Tuna, yang ni secara tuan biar. Okay, di kami baru ini memilih siapa, kita rasa cendai me, kita rasa cendai jitu kamu, baru hatu pada tu kawali me, alam me, nasi apa kita rasa itu demarkan ya, nanti pejamu go di mabe kita kena yang nak gue biwak ni ya.